မင်္ဂလာပါရှင်မျက်နှာအသားရည်ထိမ့်သိမ်းလေးကိုတိတ်နားမလဲသေးဘူးဆိုပြီးစိတ်မပူပါနဲ့နော်ဒီနေ့မှာတော့ယောက်ျားလေးတိုင်းလိုက်လုပ်လို့ရတဲ့လွယ်ကူတဲ့နှစ်ဆင့်အသားရည်ထိမ့်သိမ်းလေးကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီနီလန်းလေးအတိုင်းလုပ်မယ်ဆိုရင်ကြည်လင်ပြီးကျန်းမာတဲ့အသားရည်ကိုရရှိမှာပါနော်ပထမဆုံးအဆင့်အနေနဲ့ Chic Beauty Cleanser နဲ့မျက်နှာတန့်စင်ပေးပါတနေ့တာလုံးမှာချွေးတွေအစီတွေနဲ့ပုံမှုတွေကမျက်နှာပေါ်မှာစုပုံနေတတ်ပါတယ်။ဒါကြောင့်ပထမဆုံးအနေနဲ့ Chic Beauty Facial Cleanser နဲ့မျက်နှာပေါ်ကပုံမှုတွေနဲ့ဘက်တီးရီးယားတွေကိုစေးကြောတန့်စင်ပေးပါ။ဒါဆိုရင်ဝက်ချံထွက်တာကိုဖြောကျစေပြီးမျက်နှာကိုလည်းကြည်လင်လန်းဆန်းစေပါတယ်။မနက်တစ်ကြိမ်ညတစ်ကြိမ်တစ်နေ့နှစ်ကြိမ်တန့်စင်ပေးတာကအကောင်းဆုံးပါပဲနော်။ဒုတိယအဆင့်အနေနဲ့ Chic Beauty Hydra Collagen နဲ့အဆိုဓာတ်ဖြည့်ပေးပါ။မျက်နှာတန့်စင်ပြီးတဲ့နောက်မှာတော့ Chic Beauty Hydra Collagen Moisturizer နဲ့အသားရည်ကိုအဆိုဓာတ်ဖြည့်ပေးပါဒီ moisturizer ကအသားရည်ကိုရေဓာတ်ပြည့်ဝစေပြီးချောမွေ့ကအသားရည်ကိုကာကွယ်ပေးပါတယ်နေပူထဲသွားမယ်ဆိုရင်တော့50ပါတဲ့ကျွန်တော်တို့ရဲ့ moisturizer ကိုရွေးချယ်ပြီးနေလောင်တန်ကနေကာကွယ်နိုင်ပါတယ်နော်ဒါဆိုရင်ရပါပြီနော် cleanser နဲ့ moisturizer ဆိုတဲ့နှစ်ဆင့်ပဲလိုပါတယ်ပစ္စည်း30မျိုးလောက်သုံးစရာမလိုပါဘူးဒီနှစ်ဆင့်ကိုပဲနေတိုင်းပုံမှန်လုပ်ပေးမယ်ဆိုရင်အသားရည်မှာတိတာတဲ့ပြောင်းလဲမှုကြီးကိုတွေ့ရမှာပါနော်သင်အသားရည်နဲ့ဘယ်ပစ္စည်းကအတင်းတော်ဆုံးလဲသိကျင်နေဆိုရင်တော့ကျွန်တော်တို့ကို message ချပို့ပြီးအခန့်အကြံဉာဏ်ရယူနိုင်ပါတယ်ရှင်ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်နော်ကို့အသားရည်ကိုဂရုစိုက်ပါလို့ပြောချင်ပါတယ်အသားရည်ကောင်းရင်ကိုယုံကြည်မှုပိုရှိလာမှာပါနော်Chic Beauty ကနေနောက်ထပ်အသားရည်ခိမ့်သိမ်းနေဗဟုသုတတွေနဲ့ပြန်လာခဲ့ပါဦးမယ်နော်